လေးစားအပ်ပါသောပရိသတ်ကြီးခမများယနေ့ကမ္ဘာသတင်းများအစီအစဉ်မှကြိုဆိုလိုက်ပါတယ်။ကျွန်ုပ်တို့သည်ကမ္ဘာတဝန်းမှအရေးကြီးသောသတင်းများကိုတည်ငြိမ်အေးဆေးစွာတင်ဆက်ပေးသွားမှာဖြစ်ပါတယ်။ကမ္ဘာကြီးငြိမ်းချမ်းသာယာရေးသည်လူသားတိုင်းအတွက်အရေးကြီးဆုံးဖြစ်သည်ကိုကျွန်ုပ်တို့အလေးအနက်ယုံကြည်ပါတယ်။ယခုအခါယနေ့ကမ္ဘာသတင်းထူးများကိုစတင်တင်ဆက်ပေးပါတော့မယ်။အမေရိကန်နှင့်တရုတ်နိုင်ငံတို့၏ဆက်ဆံရေးသည်ရှင်ပြိုင်မှုနှင့်ပူးပေါင်းဆောင်ရွက်မှုနှစ်မျိုးစလုံးရောရှက်တည်ရှိနေပါသည်။နိုင်ငံတကာရေးရာတွင်အင်းတို့၏အခမ်းကဏ္ဍသည်အလွန်အရေးပါလျက်ရှိပါသည်။စစ်ရေးဆိုင်ရာပူးပေါင်းဆောင်ရွက်မှုများလည်းရှိနေပါသည်။နှစ်နိုင်ငံအကြားဓာတ်ရိုက်စစ်ရေးဆက်သွယ်ရေးလမ်းကြောင်းများဖွင့်လှစ်ရန်သဘောတူညီမှုရရှိခဲ့ပါသည်။ဤရည်ရွယ်ချက်မှာစစ်ရေးကိစ္စရပ်များနှင့်နယ်မြေဆိုင်ရာကိစ္စရပ်များကိုပွင့်လင်းစွာဆွေးနွေးနိုင်ရန်ဖြစ်ပါတယ်။နားလည်မှုလွဲမှားခြင်းများကိုရှောင်ရှားရန်ရည်ရွယ်ပါတယ်။စီးပွားရေးဆိုင်ရာပူးပေါင်းဆောင်ရွက်မှုများလည်းရှိခဲ့ပူပါတယ်။သမ္မတဟောင်းဒေါ်နယ်ထရန့်နှင့်တရုတ်သမ္မတရှီကျင်းဖျင်တို့ကြားစီးပွားရေးသဘောတူညီချက်များချုပ်ဆိုခဲ့ပူပါတယ်။ထိုသဘောတူညီချက်များအရတရုတ်ဘက်မှအမေရိကန်ကုန်ပစ္စည်းများအပေါ်ကောက်ခံသည့်အခွန်နှုန်းထားများကိုလျှော့ချပေးခဲ့ပါတယ်။ယင်းသည်နှစ်နိုင်ငံကုန်သွယ်ရေးကိုအထောက်အကူပြုခဲ့ပါတယ်။သို့သောစိုးရိမ်ပူပန်မှုများလည်းရှိနေဆဲဖြစ်ပါတယ်။တရုတ်နိုင်ငံ၏အရှေ့တရုတ်ပင်လယ်ဒေသရှိစစ်ရေးလှုပ်ရှားမှုများသည်အာရုံစိုက်စရာဖြစ်နေပါတယ်။ဒေသရင်းနိုင်ငံများမှတရုတ်၏ကြားဖြတ်ခေါ်ယူမှုများကိုသတိထားစောင့်ကြည့်နေကြပါတယ်။ယင်းသည်ဒေသရင်းတည်ငြိမ်မှုကိုထိခိုက်စေနိုင်သည်ဟုရှုမြင်ကြပါတယ်။လက်ရှိရလဒ်အခြေအနေမှာရှင်ပြိုင်မှုနှင့်ပူးပေါင်းဆောင်ရွက်မှုများပူးတွဲတည်ရှိနေခြင်းဖြစ်ပါတယ်။နှစ်နိုင်ငံဆက်ဆံရေးသည်ရှုပ်ထွေးပြီးအမြဲပြောင်းလဲနေပါတယ်။ယူကရိန်းရုရှားစစ်ပွဲသည်ဆက်လက်ဖြစ်ပွားနေဆဲဖြစ်ပါတယ်။ရုရှား၏တိုက်ခိုက်မှုပြစ်မှတ်များမှာယူကရိန်း၏စွမ်းအင်ဆိုင်ရာအခြေခံအဆောက်အအုံများဖြစ်ပါတယ်။ယင်းတို့သည်ယူကရိန်းပြည်သူများ၏နေ့စဉ်ဘဝကိုထိခိုက်စေရန်ရည်ရွယ်ပုံရပါတယ်။တိုက်ခိုက်မှုပုံစံများမှာလည်းပြင်းထန်လျက်ရှိပါတယ်။ဒရုန်းနှင့်ဒုံးကျည်များဖြင့်ပြင်းထန်စွာတိုက်ခိုက်ခြင်းများကိုတွေ့ရှိရပါတယ်။တိုက်ခိုက်မှုများကြောင့်လူမှုရေးဆိုင်ရာသက်ရောက်မှုများစွာဖြစ်ပေါ်နေပါတယ်။ယူကရိန်းနိုင်ငံသားများလျှက်စစ်မီးပြတ်တောက်ခြင်းနှင့်စွမ်းရည်လိုအပ်ချက်များပြတ်တောက်ခြင်းတို့နှင့်ရင်ဆိုင်နေရပါတယ်။ဆောင်းရာသီတွင်အခြေအနေပိုမိုဆိုးရွားနိုင်ပါတယ်။စစ်မြေပြင်အခြေအနေအရဒုက္ခသည်များ၏ပြောဆိုချက်များအရဖကွတ်မြို့အနီးတွင်ရုရှားတပ်များတိုးချဲ့လှုပ်ရှားမှုများရှိနေပါတယ်။ယင်းသည်ယူကရိန်းတပ်များအတွက်အခက်အခဲများဖြစ်ပေါ်စေပါတယ်။စစ်ပွဲ၏အခြေအနေမှာဆက်လက်ဖြစ်ပွားနေဆဲဖြစ်ပါတယ်။နှစ်ဖက်စလုံးမှအကျအဆုံးများစွာရှိနေပြီးငြိမ်းချမ်းရေးရရှိရန်ဝေးကွာနေဆဲဖြစ်ပါတယ်။သို့သောစစ်ပွဲအဆုံးသတ်ရန်မျှော်လင့်ချက်များရှိနေဆဲဖြစ်ပါတယ်။နိုင်ငံတကာအတိုင်းအဝိုင်းမှငြိမ်းချမ်းရေးအတွက်ကြိုးပမ်းမှုများဆက်လက်ပြုလုပ်နေကြပါတယ်။ဂါဇာဟာမတ်စ်အစ္စရေးပဋိပက္ခတွေလည်းကမ္ဘာအာရုံစိုက်မှုကိုခံနေရပါတယ်။ဂါဇာကမ်းမြောင်တွင်တိုက်ခိုက်မှုများခေတ္တရပ်နားထားတော်လဲအခြေအနေမှာတည်ငြိမ်မှုမရှိသေးပါ။အစ္စလမ်ဂျီဟတ်အဖွဲ့မှတိုက်ခိုက်မှုများဆက်လက်ပြုလုပ်နေကြောင်းသတင်းများထွက်ပေါ်နေပါတယ်။ယင်းသည်အပြစ်ခတ်ရစဲရေးကိုထိခိုက်စေနိုင်ပါတယ်။ငြိမ်းချမ်းရေးကြိုးပမ်းမှုများလည်းရှိနေပါတယ်။လူထုအတွက်ဖြည့်ရှင်းနည်းများရှာဖွေရန်ဆွေးနွေးမှုများပြုလုပ်နေကြပါတယ်။အပြစ်ခတ်ရစဲရေးအတွက်ကြိုးပမ်းမှုများရှိနေတော့လဲအောင်မြင်မှုမရရှိသေးပါနိုင်ငံတကာအဖွဲ့အစည်းများကကြားဝင်ဆေးဆက်ပေးရန်ကြိုးပမ်းနေကြပါတယ်။သတင်းအချက်အလက်များ၏ယုံကြည်စိတ်ချရမှုမှာလည်းအရေးကြီးပါတယ်။ဒေတာတွင်သတင်းများအရဆွဆွဲချက်များအတိမပြုနိုင်သေးသည်များရှိနေပါတယ်။ပဋိပက္ခကြောင့်လူသားချင်းစာနာမှုဆိုင်ရာတက်ရောက်မှုများစွာရှိနေပါတယ်။အပြစ်မဲ့ပြည်သူများစွာအိုးမဲ့အိမ်မဲ့ဖြစ်နေကြပြီးအသက်ဆုံးရှုံးမှုများလည်းရှိနေပါတယ်။ငြိမ်းချမ်းရေးရရှိရန်မျှော်လင့်ချက်များရှိနေဆဲဖြစ်ပါတယ်။နှစ်ဖက်စလုံးမှအပြစ်ခတ်ရက်စဲပြီးဆွေးနွေးပွဲများစတင်နိုင်ရန်မျှော်လင့်ရပါတယ်။ယနေ့ကမ္ဘာသတင်းများအစီအစဉ်တွင်အမေရိကန်တရုတ်ဆက်ဆံရေးကိုတင်ဆက်ခဲ့ပါတယ်။ယင်းသည်ရှင်ပြိုင်မှုနှင့်ပူးပေါင်းဆောင်ရွက်မှုများရောရှက်တည်ရှိနေပါတယ်။ယူကရိန်းရုရှားစစ်ပွဲသည်ဆက်လက်ဖြစ်ပွားနေဆဲဖြစ်ပါတယ်။စွမ်းအင်အခြေခံအဆောက်အအုံများပြစ်မှတ်ထားတိုက်ခိုက်ခံနေရပါတယ်။ဂါဇာပဋိပက္ခသည်လူသားချင်းစာနာမှုဆိုင်ရာအကျပ်အတည်းများစွာကိုဖြစ်ပေါ်စေပါတယ်။အပြစ်ခတ်ရစဲရေးနှင့်ငြိမ်းချမ်းရေးအတွက်ကြိုးပမ်းနေကြဆဲဖြစ်ပါတယ်။
အလုံးစုံမျှော်လင့်ချက်မှာကဘာကြီးငြိမ်းချမ်းသာယာရေးဖြစ်ပါတယ်ပရိပခများအဆုံးသတ်ပြီးငြိမ်းချမ်းရေးရရှိရန်မျှော်လင့်နေကြပါတယ်ဤကဲ့သို့သောအခြေအနေများသည်ကြိုတင်ကာကွယ်မှုများအတွက်အခွင့်အလမ်းများဖြစ်ပါတယ်နိုင်ငံတကာပူးပေါင်းဆောင်ရွက်မှုဖြင့်ပရိပခများကိုရှောင်ရှားနိုင်ရန်ကြိုးပမ်းသင့်ပါတယ်ယနေ့ကမ္ဘာသတင်းများအစီအစဉ်ကိုနားဆင်ပေးကြသောပရိသတ်ကြီးအားကျေးဇူးအထူးတင်ရှိပါတယ်